သူရဲ့အတမ်းမြင့်ချိုးရင်းချက်အကြောင်းကိုပြောပြလာခဲ့တယ်မောင်ဖုံးဆယ်လီပေါ့ပရိသတ်ကြီးအားလုံးမဲ့မင်္ဂလာပါခင်ဗျာအမတီဗိုးရုတ်တန့်ဇလန်တွဲတွေကနေတစဉ်အနုပညာလမ်းမို့ကိုရှောက်လန်းလာခဲ့တယ်မင်းသားကျော်မော်ရဲမောင်ဖုံးမြတ်ကတော့ပြည်ပြင်းလုံးလာတဲ့တယောက်ဆောင်ချက်တွေကြောင့်ပရိသတ်ရဲ့ရှင်ထဲမှာနေရာယူထားတဲ့အနုပညာရှင်တအူးလည်းဖြစ်ပါတယ်သူကအနုပညာလှူရှာမှုအနေနဲ့
ကျွန်တော်တို့ကတော့ဒီနေ့ကိုပြန်ပြီးတော့ဆက်လက်ပြီးတော့ပြောပြမယ်ဆိုရင်တော့ဒီနေ့ကတော့ဒီနေ့ကိုပြန်ပြီးတော့ဆက်လက်ပြီးတော့ပြောပြမယ်ဆိုရင်တော့ဒီနေ့ကတော့ဒီနေ့ကိုပြန်ပြီးတော့ဆက်လက်ပြီးတော့ပြောပြမယ်ဆိုရင်တော့ဒီနေ့ကတော့ဒီနေ့ကိုပြန်ပြီးတော့ဆက်လက်ပြီးတော့ပြောပြမယ်ဆိုရင်တော့ဒီနေ့ကတော့ဒီနေ့ကိုပြန်ပြီးတော့ဆက်လက်ပြီးတော့ပြောပြမယ်ဆိုရင်တော့ဒီန
lo su mo kong tong pi lai ba de ho ke ba a song ni chi chu pe cha pri ta chi o che su a thu ba tin shi ba de anu pya ta tin le de ko pop pop pa pa le chi chin no celepop channel ko subscribe le ni ke bo ma me ni no